ပြည့်စည်ရင်ပညာသိမိခဲ့တယ်။မင်းကမတ်ချိတ်အောင်လာနဲ့ပညာဆက်မသိတော့ဘူး။ဒါလည်းငါဘာမှမပြောဘဲနေခဲ့တယ်။ဒီမင်းအလုပ်များစိတ်ဝင်စားမလားလို့။ဘာလဲကွာ။မင်းကမိဘတွေကိုချီးစွမ်းကန်ကြီးနဲ့သဘောလား။ကျွန်တော်ချီးစွမ်းကန်တဲ့သဘောမျိုးမဟုတ်ဘူးခေ။ကျွန်တောကတနင်္လာနေ့မှအတေချာနေပြီးလောက်ကင်တဲ့အလုပ်ကိုစိတ်ဝင်စားအောင်။ ကိုမရဘူးတဲ့ဒေတာကိုလည်းရောက်အောင်စွန့်စားလို့ရတယ်အလုပ်ကိုစိတ်ဝင်စားတယ်။အဲ့ဒါကြောင့်ပင်လယ်ပြင်မှာစွန့်စားလို့ရတယ်။တင်မောသားအလုပ်ဖို့ကျွန်တော်ရွေးချယ်လိုက်တာပါအဖေ။ဒါလေးမှမဟုတ်ဘူး။ပင်လယ်ပြင်ကိုသွားရဆိုရင်အန်ရမြားလာပါလေ။ตายရဲ့။အမေတို့ဘာမှလည်းမြို့နယ်လည်းဘာမှမသက်ဆိုင်ပါဘူး။အမေတို့မျိုးရိုးကအရာရှိအရာခံမျိုးရိုးမင်းအဖေဆိုရင်ငွေခွန်မင်းကြီးမင်းအ
မေရလဲဗျာကျွန်တော်အဲ့ဒါလေးစိတ်ဝင်စားလို့ပြောပြီးပဲကျွန်တော်တို့မြန်မာလူမျိုးတွေကစွန့်စားတဲ့နေရာမှာတူမတူဘူးဆိုတာကဘာသိအောင်ကျွန်တော်ပြချင်တယ်ကျွန်တော်ဆုံးဖြတ်ချက်ကိုမပြည့်နိုင်ဘူးလေဘာကွာတော်တော်ကောင်းပါလေကောင်းမင်းလောက်ချက်လုံနိုင်တယ်ကွာအေးခလုတ်ကြီးမှာအမိတပြီးငါ့ကိုပြန်မလာတဲ့ငါတို့ကသိကားပြတ်ပဲကွာဘာနာကြောက်လေဒါလလလောမပြမနဲ့ထင်းတော့မင်းကြည့်လိုက်ရင်ဘရောဖျက်လာတာမရှိဘူးဦးလေးရလေဗျာကျွန်တော်လည်းတနေကုန်အလုံးလုံးနေရပဲကျွန်တော်ကရေစာခိုးခြင်းနဲ့စိတ်မရှိပါဘူးဦးလေးရဒီနေ့မြောင်လေကျွန်တော်လည်းမလုပ်တတ်တော့ဘူး
อ่ามายิงอ่ะเมียผมจ้องมากั้นนี่ลูกงาตะนาอยู่จ้องลงจ้าสิสุยขอลาได้ล่ะนี่อะกูก็เมียงาว่ะกะลังซาลงนี่ล่ะฮะอุเรอุเรอ่ะจุกกูตะนาเราขอล่ะจุนลงไข้หมดขอล่ะบาไปพี่จุกลุกๆไปปี้ล่ะเวอุเรอ่ะอุเรไอ้เสต๊อกซะมาคุ้ยอ่ะเมียงาเมียล่ะงาไล่กูเปียไก่กูไม่จู้ซะเนี่ยมิมิน่างาไม่จี้ดิกูตั้วเนี่ยจนเราตั้วมาฮะล่ะโอเค ตั้วแม่จ้องตั้วแม่จ้องมาตั้วแกอูลีโจ๊กตะคูเปียวแกจ้องช้ําตาลาได้ตะนี้จ้ะอูลีโจ๊กสิมาเปลี่ยนไปอลุลุกขันออกมาบ่มันสู่แล้วกองอ่ะอโยจี้เด้เนาะอ่าตั้วซะมากว่าตั้วตั้วบ่พี่ตั้วบ่พี่ตั้ว นี่อะไรเลยถ้าเลี้ยงลงน่ะไม่ปี้ได้หรอกกูตะคาเด้กูตั้งอ่องลงไอ้มายาเสียชีเดช่วยดิตั้งตองล่ะแกกูตั้งลงไม่ชีอูมาโหตรุคีตั้งซะแล้วเปียมล่ะจ๋าเด้อ๋อมันแน่ค่ะเว้ยงาเนี่ยตุ่ยแกบิเปลี่ยนหยอกนี่จ๋าพี่เนี่ยนี่หนုံไล่อ่ไล่ตะเนี่ยมานิ่เผ่ใจมั้ยมะอภิเปียวจริงจนเอาเปียวมาเหอะตําลมัวหยอกนี่เดจนเอาเปียวเราไม่เปียวหรอกอ้าวแม่กูเผ่ฉิอะกูมาผะเอ่ฉิตัดนี่ไล่ตา นี่พยาบ้ามาต้องจ้ะลูกเลยยงเสยยี้ตาเปล่าเลยสะเยเสยอมวยไม่ยะสุดแล้วสกาต่ายมั้ยตู้อยู่ไม่ได้ง่ามาทุกข์ก็ยောက်ลูกอม่าทุกข์ยောက်เด้ฮล่ะอะล่ะสรุปရှင်อภิท้าแก่เด้งวยนี่เนี่ยอม่ากูงวยรู้ปี้ซานี่ล่ะดิบ่าทุกข์ยောက်ตาเลยทีมาอม่าอภิโหไม่อยู่กินเนี่ยโจดินซินซาพี่รอปะสันชีเด้ลูเปียวลูลุตะเรดาเปียวกูอม่าอยู่ไล่บ่าล่ะอะกูมาเตยว้าเด้พี่อม่าบ่ารู้อภิเปียวน่ะเลยจุ้ลงว่าน้ำมะกันไห
ဘာဒါအမအိမ်ဟုတ်လားဟုတ်တယ်ဒါကျုပ်ပြထားခဲ့တဲ့အိမ်ပြအော်နေဖေငါယောက်ျားနေဖေအရာငါအိမ်မယ်နေပါမိမရှိဖမရှိတကောင်ကြွက်ဒီအိမ်နဲ့နေနဲ့ဘာမှမဆိုင်ဘူးအခုချက်ချင်းဒီအရာဆင်းသွားကျုပ်ကဒီအိမ်ကနေဆင်းရမယ်ဟုတ်လားဟုတ်တယ်ကောင်းပြီဘာမျိုးဆိုတဲ့ကောင်နည်းနည်းမှတင်းတင်းတင်ခံတဲ့ကောင်မဟုတ်ဘူးအဖေထားခဲ့တဲ့အမွေအားလုံးကမြောက်ကျုပ်ပေးခဲ့မယ်ကျုပ်ဘာမှကြည့်မသွားဘူးကျုပ်ဒီမွားနေဆင်းမယ်ကြွကြွတော်ဝါသေးရဲ့စံကုန်မြေလေးတယောက်ယော့သွားရှင်နာကျွန်းရောက်ရင်ငါတို့ခဏနားလေဘာလို့နားမှာကက်တင်ကပြောတာပဲကွာတည့်ရက်နေ့အတွင်းမုံတိုင်းအကြည့်တွေကြလိုက်ဟာဘာလို့လဲအဲ့တော့ငါလည်းမသိဘူးပါကက်တိန်အခန်းထဲမှာအိုးတစ်လုံးနဲ့ပင်လယ်ညော့ကြီးငွေးထားတာတွေ့တယ်။အဲ့ဒီပင်လယ်ညော့ကြီးလှုပ်ရှားဖြစ်လာတဲ့24နာရီအတွင်းမှာမုန်တိုင်းအကြီးကြီးကျတယ်။အဲ့ကြောင့်ရှေ့ကျွန်းမှာငါတို့မုန်တန်းတန်ခဏခွာတော့မုန်တိုင်းကျတော့ဆိုတော့ငါတို့နားရတာပေါ့။ဘုမလို့ရှိရင်တိုက်ခိုက်ရငါတို့တရားခိုင်းတာဒီချက်ကကျွန်းနေကြအလုံးနားထောင်ကြတို့တို့တွေဒီရွက်လေးပေါ်မှာပါလာတဲ့ရိတ်ခါကိုတတ်နိုင်သမျှထွေတားရမယ်ဒီတော့ဒီကျုံးပေါ်မှာနားနေတော့မင်းတို့တွေရိတ်ခါရှာထွက်ရကဲအလုံးကြားတယ်နော်အဲ့တော့မင်းတို့တွေရိတ်ခါသွားရှာရိတ်ခါမရဘဲနဲ့ပြန်မလာနဲ့ငါတို့ဒီကစောင့်နေမယ်ကဲသွားအော်တိုင်ကမင်းလဲမင်းရိတ်ခါမင်းရှာဘို့တူဒါငါအမိတ်ပေးနေတာ
နာမိုက်ကိုနာခံရမယ်ကွာမင်းတို့ကောင်တို့သွားဟဲ့တိုင်ကဟုတ်ငါတို့အခုရောက်နေတာလှေပေါ်မှာမဟုတ်ဘူးကျုံးပေါ်မှာမဲမဲရောငါတို့မနာခံနိုင်ဘူးနားလဲလားဟဲ့တိုင်ကကက်ပတိန်အတွက်ရိတ်ခါရှာပါဆိုရင်တော့ငါတို့ရှာပေးနိုင်တယ်အဲ့ဒါမဲ့မဲအတွက်ရိတ်ခါကိုမင်းရဲ့မင်းရှာငါတို့ရှာပေးနိုင်ဒီမှာငါတို့မှာဥပဒေရှိတယ်တိုက်ကအမိန်ပေးတာတရားတယ်မတရားဘူးဆိုတာတိုက်ကနဲ့လေယုံချင်းရှင်ပြီးမှဆုံးဖြတ်လို့ရဒီတော့မင်းတို့တောင်းရတဲ့မှာဘယ်သူရှင်းနိုင်မလဲဒီကောင်ကြီးကိုငါချမယ်ဟေးဘာမျိုးနေစမ်းပါဦးဒီကောင်ကြီးကိုငါတယောက်ချင်းရှင်နေတာကြာပြီလေပေါ်မှာငါတို့မတရားခိုင်းတဲ့ကောင်ကြီးဒီကောင်ကငါတယောက်ချင်းရှင်ပြီးထုံးမယ်နာလာ ရှော်လေ ရှော်လေ ကဲ ကျင်းနေလား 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 ချောက်ပါနေရာမှာလက်ထန်နန်ကွန်မန်ဒါဖြစ်သွားပြီမင်းနာမည်ဘာမလဲဆလမ်ပတ်တော်ဟာလမ်ပတ်ဟဲ့ဆိုလူအားလည်းနားထောင်ကြဒီနေ့ရစပြီးတော့လက်ထန်နန်ဆလမ်ပတ်တော်ဖြစ်သွားပြီလက်ပြင်းနေစကားကိုမင်းတို့အားလုံးနားထောင်ရမယ်老公呢？在几万？结束掉了，把我讲，结束掉了。不，他干不起，算了，我。ဘလို့လဲကွာမင်းတို့ကဘာဖြစ်လို့တင်းမဆက်မလိုက်ပဲကြက်စင်းနေတာကျိုးကျိုးဘက်ကတာဝန်ကြီးခဲ့ပြီကမ်းပေါ်မှာလည်းလှုပ်လှုပ်ပြစေမင်းမလေးဒါတော့မင်းတို့တော့ကပ္ပတိန်ကျိုးတို့ရာသင်းရလိုက်တဲ့ဝေစုကိုပေးလိုက်ပါဟုတ်တယ်ကျိုးတို့ကအဲ့ဒါလေးကိုရင်းနှီးလှုပ်ပြီးတော့လှုပ်လှုပ်ရမှာဗျသာဘမင်းတို့ဘက်ကတာဝန်ကြီးရင်ငါဘက်ကဝတရားကြီးပါ
ိတ်ဆွေပစ္စည်းတို့ကျုပ်သိစိတ်ဝင်စားဘူး။ဘာဖြစ်လို့လဲဗျာ။ဟိုကျောက်ပစ္စည်းတွေဟိုကျောက်စိမ်းတုန်းကလည်းအစ်စ်ပါ၊ရွှေရလည်းအစ်စ်ပါ။ခဏခဏ။ဒီမှာတွေ့။ခမည်းကျောက်စိမ်းတုန်းနဲ့အရည်သွေးကောင်းတဲ့ကျောက်စိမ်းတုန်းခဏလေးနေ။ဟုတ်လားတွေ့ဆက်ချောက်ပွဲရေမကောင်အခောက်တောင်ဖြစ်နေပြီဗျမိတ်ဆွေကကြောက်ကြောင်ရွှေကြောင်ကောင်းကောင်းနားမလည်ဘူးနဲ့တူတယ်ဟုတ်ပါတယ်ဒါမဲ့ကျွန်တော်ပစ္စည်းတွေကမစစ်လို့လားဗျမစစ်ဘူးလို့မဆိုလို့ပါဘူးဗျဒါပေမဲ့ခမည်းပစ္စည်းနှမျိုးလုံးကအရေးသူရစမ်းမမီဘူးဆိုတော့ဈေးကောင်းမရနိုင်ဘူးဗျနည်းနည်းပါကြည့်လို့ပေးစမ်းအောင်ဗျဟိုကြောက်ကုန်တဲ့ရွှေကုန်တဲ့လောကမှာခမ ्या စိတ်ချအဆုံးဆိုလို့ကြုတ်လာတာပါကြုတ်မှုလို့ခမ ्या ကိုလက်ခံစကားပြောနေတာတခြားလူလာဆိုရင်လေခမ ्या ကိုလှဲ့တော့ကြည့်မှာမဟုတ်ဘူးโอเคဟိုကြုတ်အားကိုးပါလေဗျာဒီကနောင်ကြီးပဲကြုတ်ပစ္စည်းတွေကိုဈေးဖြတ်ပြီးတော့အများဆုံးရောင်းပေးပါဗျာကဲဒါဆိုရင်ခမ ्या ဒီအိမ်မှာစောင့်နေလေကြုတ်ဒီပစ္စည်းတွေကိုချိန်တွယ်ပြီးတော့ကြုတ်သေးချာရဖြတ်ပေးပဲနော်အေးစီမှာစောင့်နေနော်ကြာလား7 minutes 15 minutes ပေါ့ဗျာ။ ఓ ဒီပစ္စည်းတွေကယူပြီးသားဗျာ။ဈေးဖြတ်ပြီးသား။ပြန်ပေးရမှာမလို့။စောင့်နေတော့အေးအေးဆေးဆေးပြန်လာကြမယ်သိလား။ကိုလူကိုကြည့်ရတာလေမလို့နဲ့တော်တော်အားရဲ့ပုံပဲဗျာ။ဘာဖြစ်လို့လဲဗျာ။ဟာခုနကခမည်းပစ္စည်းတွေယူသွားတဲ့လူကလူလိန်ကြီးဗျာ။ဗျာ?လူလိန်?ဟုတ်တယ်လေဗျာ။ဒီကောင်အိမ်ကိုလည်းငှားနေတယ်ခမရကိုပြတဲ့ပစ္စည်းတွေကလည်းသူများကြီးကငှားလာတဲ့ပစ္စည်းတွေဗျခမရနဲ့ဆိုရင်ဗျအလိန်ငန်းတဲ့လူပေါင်းတရတယောက်ဖြစ်နေပြီဗျဒုက္ခပဲဗျဟိုကျုပ်ပစ္စည်းအဆုံးမှာပြီကျုပ်ဘယ်လိုလုပ်အောင်လဲဘယ်လိုလုပ်အောင်လဲဆိုတော့ဂတ်ကိုသာတိုင်ဖို့ဗျဟဲ့ငယ်ဘာဖြစ်နေလဲငယ်မင်းဘာဖြစ်နေတာလဲကွာမင်းတို့ပင်လယ်ဓားများတွေယူသွားတဲ့ရတနာပစ္စည်းတွေရွှေငွေတွေမနှဲပါဘူးကွာအဲ့ဒါတွေကဘယ်ရောက်ကုန်လို့မင်းမှိုင်းနေတာတော့ဘေးဘောင်းကိုခမဲရဘူးလေဟာငါစိတ်ဖြူလေကွာစိတ်ဖွာရဲ့အကိုစိတ်ဖြူမင်းကတော့မမှတ်မိတော့ဘူးလားဟင်ဟာမင်းကလည်းဒီမှာမင်းတို့သင်္ဘောသားတောင်ငါ့ကိုရိုက်မလို့လောက်တော့မင်းငါ့ကိုကာကွယ်ပေးလိုက်တာလေကွာ။အော်ဟုတ်ပြီဟုတ်ပြီချက်မှတ်ပြီမှတ်ပြီလား။မှတ်ပြီ။အေးမှတ်ပြီပြီဆိုရင်မင်းကငါကျေးဇူးရှင်ဆိုတော့မင်းကိုလည်းငါကျေးဇူးပြန်ဆမ်း။မင်းအမတန်တင့်တော်တဲ့မင်းအမတန်လူကျင်နေတဲ့ဆေးတမျိုးငါရှာထားတယ်ကွာ။ဘာဆေးမလို့လဲဗျ။ကျုပ်ကလူမမာမမဟုတ်တာဆေးမလို့ပါဘူး။မောင်ရလေကွာဒီစေးဟာလူမမာမတောက်လို့ရတဲ့စေးမဟုတ်ပါဘူးကွာနာချင်းသေးချင်းကင်းနေမသေးစေးပါမသေးစေးမဖြစ်နိုင်တာဗျာအသက်ရှည်စေးဆိုရင်တော်သေးအေးအဲ့ဒီလူခေါ်လို့လည်းရပါတယ်ကွာမင်းအသက်ရှည်စေးကိုမလိုချင်ဘူးဆိုရင်မင်းတသက်စားမကုန်နဲ့ရွှေငွေရတနာတွေအများကြီးရနိုင်ပါတယ်ကွာအရေးကြီးတာကတော့စွန့်စားဖို့စုံစားရမယ်ဘယ်လိုသွားရမှာလဲပြောဟိုးပင်လေထဲမှာကျွန်းရင်တကျွန်းရှိတယ်အဲ့ကျွန်းမှာရှိတယ်အဲ့ဒီကိုမရောက်ဖူးတဲ့လူတွေပြောပြတာတော့ဒါနာကြီးပုံမြင်လို့ပါပဲကွာရောက်ဖူးတဲ့သင်္ဘောသားတွေပြောတာကတော့အဲ့ဒီကျွန်းပေါ်မှာအနှစ်တစ်ထောင်အသက်ရှင်နေတဲ့မိန်းမချော်လေးတယောက်ရှိတယ်ဦးစိတ်ပြူပြောတာမှန်ရင်ကျွန်တော်အဲ့ကျွန်းစုံစားသွားခြင်းလေဗျာအေးငါပြောတဲ့ဘိမသေနေဒီပဆိုတဲ့ကျောင်းတကယ်ရှိတာမင်းကငါကျေးဇူးဆက်ချင်လို့ပြောနေတာပါကွာတော့လာတော့ဟုတ်ပါပြီဒါမဲ့လောလောဆယ်ကျောင်းလက်ဝဲရန်သားလေးအလိန်ခံလိုက်ရတဲ့အတွက်ပွားဖို့ငွေရလိုသေးတယ်ဗျာဩအဲ့ဒါများမပူစမ်းမှန်းနဲ့ကွာဟုတ်ပါဒီရုပ်ကလေးကိုယူသွားဂျူဘလီဟောမှာရှေးဟောင်းပစ္စည်းတွေလေလံတင်ပွဲလုပ်
ဟာဒီယုတ်ကလေးကိုမင်းလေလံသွားတင်လိုက်ရင်မင်းလိုချင်တဲ့ငွေတွေအားလုံးရောက်လာတယ်ဆရာကိုဘုံညဘာလဲကွာဆရာမြောက်ပေးလို့ကျုပ်တော့ဂျူဘလီဟော့လေလံပွဲမှာရှေးဟောင်းရေတကောင်းကြီးကိုဝယ်လိုက်ပြီနော်အဲ့ဒါဘာဖြစ်လဲအဲ့ဒါပြန်ရောက်လို့မရရင်တော့ပြဿနာပဲမောင်စိန်တို့မင်းကငါ့ကိုလည်းဆရာတင်လေးတယ်ဟုတ်တယ်ပြီးတော့မြောက်ပြီးလို့လည်းပြောတယ်ဟုတ်တယ်လေဒီတဲ့နေလက်ပစ္စည်းပြန်ရောင်းလို့မရပြဿနာဆိုတော့မိစ္ဆာကြီးကဘာစကားကြီးလဲကွာဟောဒီလိုပါဆရာရဲ့ကျွန်တော်ကအခုအဖေကုမ္ပဏီကပတ်စံနေနဲ့ဝယ်ထားတာမဟုတ်လားအဲ့ဒါတကယ်လို့ပြန်ရောင်းလို့မရအောင်ဆိုအဖေကစူမာဆုလို့ပြောတာပါအခုလဲကျွန်တော်ဝယ်တာကိုဆရာကိုဘူးညိုမြောက်ပြီးလို့ဝယ်တာပါလို့အဖေကပြောပြီနော်ဟေးကဟေးကမိပြီတဲ့ငါ့ကိုရန်လိုက်မပြီးနဲ့ကွာငါမှစောင်းနေခက်ခဲပြီးလို့မင်းနောက်ကတ်နေရတာငါတမီးကိုရတော့မလုပ်ပါနဲ့ကွာစိတ်မဆိုးပါနဲ့ဆရာရဲ့ဟိုကျွန်တော်ကလေဆရာ့ကိုလီလန်တင်ပွဲတွေမှာလီလန်တင်ပစ္စည်းတွေကိုဆရာဝယ်ရင်းဝယ်ရင်းနဲ့မွဲသွားတဲ့ဆရာပညာကိုလေးစားလို့ပြောတာပါခေယမိသားစကားပြောတာကွာလေးစားလို့ကွာလေးစားမမလို့ပင်ငါ့ကိုပတ်မိလားကျွန်တော်မြင်မှုတလူပဲဆရာမြင်မှုတလူပဲတဲ့ဟာမြင်မှုတလူပဲလေကွာမင်းမက်ထရစ်ပြေတော့တညာတော့မင်းနဲ့မောက်တော့လည်းငါစားပြပြီးကလို့မင်းတို့မက်ထရစ်အောင်ရတာလေဒီရဲ့ကျေးဇူးရှင်ပြန်စစ်သားလားโอเคโอเคကျွန်တော်မှတ်မိပါပြီဆရာကိုပူညုံမလားဟုတ်လေလေဒီဘောက်ဟိုလေမင်းမင်းလည်းပါယူကြီးလေဟိုဒါဥစိတ်ဖြူဆိုတဲ့လူကကျွန်တော်ပေးတာပါဟိုကျွန်တော်ပင်နေခီးသွားရင်သုံးမှုစရိတ်တဲ့ဒီဟာကိုအဲဂျူဘလီဟောလီလန်ပေါ်မှာသွားရောက်ရမှာပါဆရာဟာမင်းနောက်ကြသွားပြီကွာဂျူဘလီဟောလီလန်ပြီးသွားပြီပြန်ဟာဒီယုံကြီးကတော့ရှေ့ကျတဲ့ယုံကြီးပဲကွာမောင်စိတွေជីជីဟာဝဲဘောကျနော်ပတ်စံမရှိဘူးပတ်စံမရှိဘူးမင်းဝဲဟိုင်းနေမို့ជីခိုင်းတာကွာဟာជីခိုင်းတာဟောဟိုကျုံလို့မိတ်ဆက်ပြရအောင်မဲမမို့လူ तू ကငှက်တော်ကုမ္ပဏီပိုင်ရှင်ဥယျာဉ်တော်ရဲ့တူလီတော်သားမောင်စိန်သွေးတဲ့โอเคतू ကတော့โอ้ชิยองปิสิริโดไดกันมีวยเลยชูจ้องเลยตะไงบ่กว่าตื่อยาละวันตาบาละวันตาบาละครับแต่เนี่ยมีอ่ะเป็นละคีบากิษาละตัวมาจนไม่เตซี้ตัวชามรู้บ่ไม่เตซี้โอเคไม่เตซี้ไม่เตซี้ไอ้ไม่เตซี้สัวตะแกชื่อหลุล่ะชื่อบาละครับชื่อหลุเลยจนดีอยุคโกยาวมียอเซยยะเลยส่วนจนคีถั่วบ่กว่าอะกูดอเปียนอกจาบาอีบ่ไอ้ไม่เตซี้โจนเราใส่วนซาเลยจนเราเลยไล่ไปไล่ไปเปียมะปูเนฮะนิวขนาดเสี่ยกบุญฮัลโหลจูโบยมิสเตอร์เจมส์โหติล่ะอ่าเจมส์บ่จะไม่ပြောซ้ํามาเลยกว่าอตุลงานแล้วเผ็ดไปกะซ่าล่ะแหละกองเอ้มิสเตอร์เจมส์อ่ะดีลีลันบ้วยมาจี้เยดกองตูไม่ย่าไล่มาไอ้เราเราอยู่แกเออตูชิยอปิสิตะคู่กูโลจินดิอายุตะคู่กูโลจินดิเออดีอายุกูตาตู้กูปะไล่ยิงหอบพี่เปียดีมามองโบดูมีปินเลยคี้ตั้วบ่ซี้ตั้วโลว่ามาปูเน่တော့งารู้ตาวอยู่ละพี่ဟုတ်ရရုပ်ရောင်းလို့ရရင်မင်းငါတို့နှစ်ယောက်ပါအပါခေါ်ရမယ်နော်စိတ်ကြပါဆရာဖူးညိုရဲ့ကျွန်တော်ဂရိပေးပါလေမောင်ဖူးညိုဂျူဘလီလေလံဖွဲတော်ကဘာကြောင့်ဒီစကားကိုမပြောတာလဲဘာဖြစ်လို့မပြောရတာလဲဆိုတော့သူ့ကိုမတွေ့လို့ပါအိုးသူ what is သူအဲသူ is သူဟိုးသူ is သူ yes ဆရာဖူးညိုပြဆရာရှိလဲပြလိုက်ပါဟုတ်ပါတယ်ဆရာကိုဘူးညိုပါလေပြက်ဆရာရှင်မြန်မြန်ပြလိုက်စမ်းပါကဲဒီစရာဂျေးတာတာပိုက်ကောင်းโอ my god โอ้ very nice โอ้ kangaroo လူတွေပြွေမှုတ်ထားတာချဘူးတယ်မြင်ဘူးတယ်အခု kangaroo ကပြွေမှုတ်နေတာပဲဒီတာပိုက်ကောင်းကရှင်းအီဂျီတီရဲ့ကာချပါမစ္စတာဂျေးကာချ yes ဒီတားပဲကောင်ဟိုပိရမစ်ခရရနေပြောခက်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 တန်လူရင်းနဲ့ခွာလာတာအိုးပိရမစ်ခရကရတယ် very difficult very difficult very difficult my god ဟိုဂျူဂလီမောင်မင်းကိုကျွန်တော်ရူပီ900ဖိမယ်အိုးဝိတမင်းဝိတမင်းဂျူဂလီခဏနေဂျူဂလီမောင်မင်းကိုရူပီ900ဖိမယ်အိုးဖူးညိုဝိတမနိဝိတမနိလူလေးကိုကျွန်တော်ရူပီ1000ပေးမယ်ပေးအိုးဘုဒ္ဓအခုဘိုင်းနေမှာတော့ဆိုရစတားနှစ်ပွဲကိုခွေစတားနှစ်ပွဲဘာမျိုး
ဟုတ်တူမင်းဘယ်နဲ့လာထမင်းလာစားလားမဟုတ်ဘူးမင်းစီကငါလာတာကွာဟေးမစီလာတာအေးမင်းမိသွေးရင်ငါလိုက်သွားသေးတယ်မင်းဒီမှာအလုတ်လုံနေဆုံးငါဒီရောက်လာဘလို့ပြစ်ပြီးထမင်းဆိုင်မှာအလုတ်လုံနေငါပါတယ်ညပစ္စည်းတွေအားလုံးငါမိသွေးတွေမကဘူးသူ့ညမတွေပါဝိုင်းပြီးတော့လိန်ညာစားလို့ကုန်ပြီဒါကြောင့်မလို့ငါလည်းဒီကိုရောက်လာတာအေးအဲ့ဆိုမင်းငါနဲ့လိုက်ခဲ့မင်းတို့အကျိုးမရုပ်စရာဟေးဒီမှာကြက်သားနဲ့မာတာလေကွာလုံးနေကွာအဲ့ဘာပြောဟင်းမာတာလာယူအောင်လေကွာကဲကိုခွေးခမရခမရပဲချပေးလိုက်တော့ဒီနေ့ရက်ဆက်ဘာချုပ်ခမရနေမှာလုံးမလို့တော့သွားပြီတာခုသွားဘာကောင်းလဲကွာအဲ့လူသူမရှိခမရလာချเดเดเลยย่างนะครับปองจีงาชิมาจุยเลยนะครับปู่ว่าเนี่ยป่ะจกแซวมาเลสชั่นน่ะเซ็งๆเนี่ยจีบาผิดเนี่ยอีคุณเนี่ยกูตัวအမ်ဟောဘောဒူအေကရာမဲလေအမဟုတ်ဘူးပါငါမင်းကိုလာခေါ်လာဘာကိစ္စပင်လည်းခီးချွတ်ဖို့ပင်မန်းပါတယ်ကွာပင်မန်းတော့ကို့အတွက်အကျိုးမရှိတဲ့ကိစ္စငါမလုပ်ချင်တော့ဒီတကမင်းအတွက်အကျိုးရှိမှာမျက်မျက်ကလေးကြမ်းမဲ့အလုံးမလို့လာခေါ်လာကွာဟိုတကရတဲ့ခါလေးလည်းငါဒီနေရာမှာထိုင်ဖြုံးလိုက်တယ်နဲ့လုံးဝကုန်တယ်ဘဲမှလည်းမတော်နဲ့ဒီအိမ်မှာကတ်နေရတဲ့အဆင်ကိုငါရောက်သွားတော့တာပဲ။ညမြက်ကလေးရမယ်ဆိုရင်တော့အလိုက်ပဲ။ကိုပါမန်။ဘယ်သွားမလို့လဲ။စဉ်လို့မထားခဲ့နဲ့နော်။စဉ်စဉ်လေးကိုပါမန်တယ်လုံးပြုစုမှာ။တော်စမ်းမှာဟာ။အခုငါတကယ်ကြီးလာနေတယ်။အရေးကြီးတဲ့ကိစ္စနဲ့ငါပင်လေခီးထွက်เสียရှိတယ်။စဉ်စဉ်။ကျန်တဲ့ကိစ္စနဲ့ကြည့်ရှင်းတာ။နော်။ဟာပါမျိုးဘိုးလူအဖေနဲ့ဗမ်းလာမင်းတို့တွေသင်းမောမှာဆင်းသွားတစ်နှစ်တောင်ရှိသွားပြီကုန်းမောမှာအလုံးလုံးကအဆင်မပြေလို့ဒီကိုပြန်လာတာလားဟမ်ဟုတ်တယ်ကဲတင်တို့တို့ဒီသင်းမောမှာအလုံးလုံးချေလို့ပြန်လာဩဟုတ်ပါတယ်တို့တွေဒီသင်းမောမှာပြန်ပြီးတော့အလုံးလုံးပို့ပြီးတော့အဆင်ပြေမယ်ထင်လို့ပြန်လာမင်းတို့လည်းကပတိန်တို့ဒီသင်းမောမှာလုတ်ပြန်ဝင်အဆင်ပြေမလားဟာအဆင်ပြေတော့ဗောကွာတိတ်ကိုအဆင်ပြေတော့ဗောမင်းတို့တွေရဲ့အစွမ်းဆောက်ကိုငါတိပြီးသားလို့ဥစ္စာအထူးသဖြင့်ဗမန်မင်းရဲ့တတ်တိကိုလေငါဘယ်တော့မှမမေ့ဘူးကွာဟောမင်းကငါလူတယောက်နဲ့မိတ်ဆက်ပေးအောင်ဟိုမှာဘယ်လိုလဲကြည့်လိုက်စမ်းလိုက်ကလိုက်ကမင်းဒီမှာရှိနေတော့မယ်ตัวก็ไอ้เล็ดท่อตู้นําเมียโอกาอ่ะเชี่ยหลุต้องอ่ะหรอป่ะนอกกว่าหลุต้องอ่ะเบี้ยอ่ะปะตู่ดิดูว่าเป็นแนคีโอเล่ล่ะจนไล่ล่ะขะมยาโตจะปะสันอ่ะจ๊อดโตตีนม้อมาหลุโบลงอ่ะไม่ขอเลยฮะปะสันเบบี้ไล่ด่าเว้ยกว่าหลุโบล่ะมิ้นโตด้วยหนอกเช่ไม่เพียงตีด่าไปหมดขอลาไล่ป่ะโอกาอย่าอะเซมไม่เพียงด้วยแล้งมาท้าแกดอกกัปตันโนตะมัดท้าได้สีก้านออกอ่ะတိုက်တယ်လို့တော့ပေါ့သူတို့မိတ်ဆွေ၃ယောက်ကိုဒီသင်းမောကိုအဖြစ်ဖြစ်အောင်ခေါ်သွားပြီကိုစိန်သွေးတို့ဦးစိတ်ဖြူတို့ကလည်းသူတို့ရဲ့စီကံကိုလိုက်လာလိုက်ပါလေကောင်းပြီလေအ
ီတင်းမောင်းနဲ့တွားတာအဆင်ပြေပါမလားအစတည်းကတင်းမောတစည်းဝယ်ပြီးတွားလိုက်အကောင်းလားတင်းမောတစည်းဝယ်စရာမလိုပါဗျာကိုပိုင်လုတ်လိုက်ပြီးတာဟာကိုပိုင်တင်းမောဆောက်ဖို့ဆိုတာရစ်တီအများကြီးပေးရမှာပေါ့ဒွေးတဲ့ကိစ္စမှာမဟုတ်တာကိုပိုင်တင်းမောဆောက်ဖို့ပြောနေရမှာဒီတင်းမောအပိုင်စီးလိုက်ပြီးရောအေးအဲ့ဒါတရားနည်းလိုက်ကြအဲ့ဒီဆီဆီအောင်းနေလုတ်ကြည့်လေလုံးရပါဗျာအလုံးသေးကုန်လေခမရကြောက်တတ်လို့ပညာရှိဖြစ်ပညာရှိဆိုအိမ်နေသိခါရှိရဟာမပြက်နေစမ်းတို့ဒီအလုံးစီစဉ်ပြီခိုင်းရရှိရခိုင်းသားမှာဗျာကပိန်းတို့ချုပ်တီးတဲ့အခုနောက်ခံလို့လုတ်ချင်အမငါရဲ့သင်းမိုးပေါ်မှာမင်းတို့လူမျိုးတွေအများကြီးလိုအပ်တယ်တနေ့ကြလို့ရှိရင်မင်းတို့ငါယာရုတစ်ခုကောင်းဝံပေးမယ်မင်းချင်တယ်သိချင်တော့ဗောကပိန်းချုပ်လို့တော့လို့လားကောင်းကောင်ဘာမျိုးမင်းလူတွေကဒုသင်းဘောမှာလူပုံတွေဖြစ်နေရကွာဘာမှကူညီမှုလည်းမရဘူးခင်ဗျားတို့တို့ကပတ်စံပေးရတာပဲတို့ခင်ဗျားအလုပ်ကိုင်းလို့ပဲရမယ်ဗျာခင်ဗျားဘာမှအဖို့မပြောနဲ့ဒုသင်းဘောမှာရောက်လာရင်ဒုခိုင်းတာလုပ်ရမယ်ဒါပဲခင်ဗျားမင်းတို့ပင်လယ်ပြင်ကိုပျော်ကြီးထွက်လာသူများတကလည်းလုံးလုံးမမြင်ဘူးလားမြင်သားပဲမြင်သားလို့လေကွာမလုံးနိုင်ပါဘူးကျုပ်ကတခေးသားဟဲ့ရောက်တခေးသားတွေဘာသားတွေလာမလို့ပင်လေကြီးဘလောက်နဲ့တယ်ဆိုတော့မသိသွားကြဟမ်ကျုပ်မှဆရာရှိတယ်ပင်လေဘလောက်နဲ့တယ်ဆိုတော့ကျုပ်ဆရာပြောပြလို့ရတယ်ခင်ဗျပြောမှမဟုတ်ဘူးဆရာပြောပြလိုက်စမ်းဆရာမောင်စိန်သွေးပင်လေကြီးနေနေကိုတည်စင်လိုလိုလေးပါကွာအဲ့ဒီကောင်ခါအောင်ပင်ကျိုးချီပြီးခုတ်ချခါလိုက်ဟမ်ကြားလားကြားလားပင်ကျိုးဘာပတ်စံမရှိကျုပ်ပြလိုက်မယ်ကျုပ်ကတခေးသားဟမ်ယူသွားမလားไอ้กาThank you.
မလို့ကြတယ်မလို့ကြတယ်သူတို့အန်ဒီရပေးရင်သူတို့ကငါတို့ပြန်ပြီးအန်ဒီရပေးလိုက်မှာကွာဟုတ်ဘာပဲဖြစ်ဖြစ်ကွာအေးဆေးဆေးလိုက်သွားကြအောင်နော်ยังรู้ไม่หอบหรอกญามาหมုံไนมีติ้มบ่เป็ดพี่ยောက်ละได้ทุกข์เสียดิบาโหยังรู้ไม่หอบหรอกไม่หอบยังรู้ไม่หอบอ๋อบาเลยจอนโนอ่ะกระเหมียวโนเนี่ยเมษวยผิดสินมาเลยจอนโนกุญีบาเมษวยกุญีจูโดทมิมซ่าต้องแยกสิอะเปล่าไล่หมดดิหอบบาเลยบ่ะจูโดทมิมซ่าล่ะต้องแยกสิตัวบาลุกบ่ไม่ซ่าหรอเฮ้ยบุกะบุกะบุกะเฮ้ยบ่ฮะเสียปุ๊ยเฮ้ยอ๋อเบ้เลยมันโดนตั้วไข่น่ะเลยไม่ตั้วให้ตัดเลยมั้ยไม่ห่มบ่กูตู้หลูนี่โตตั้วไข่น่ะโหโดนซ้านี่ซ้ามาโหมาซ้าบ่ตั้วอยู่ไข่เลยดิซ่าก็เบ้来啥？走！ไอ้สิบาร์นี่เสี่ยงนี่ล่ะแหละเปียจุกกูเจอซ้ํามาจุกกูหนีบ่ะเค้ามาเดกะล่ะโอ้จุกกะโหอเวยมิ้วกะล่ะล่ะมิ้วมิ้วบาร์นี่မြို့ဆိုတာခမားတို့လူလူတွေကျုပ်တို့လူတွေအများကြီးနေတဲ့မြို့ပါပျော်လာပျော်စရာကြီးများကြီးပဲပျော်တာပေါ့ဟုတ်တယ်သွားကြသွားကြသွားပါပေါ့ဒါမဲ့မိတ်ဆွေကျုပ်ကိုတူတော့ဦးကြီးပြည်ပါကူဟိုမိတ်ဆွေတို့ဒီကျွတ်မှာမတည်ဆေးရင်ရှိတယ်မဟုတ်လားဟမ်မိတ်ဆွေကြီးကလည်းဗျာကျုပ်တို့ကအဲ့ဒီမတည်ဆေးတွေကိုလိုချင်လွန်းလို့ဒုက္ခတွေအမျိုးမျိုးခံပြီးဒီကိုရောက်လာတာပါဗျာကုညီပါနော်ကျုပ်ကိုမြို့ခေါ်ဟာခေါ်မှာဗောမိတ်ဆွေကြီးကလည်းအဲ့ဒီမတည်ဆေးပင်ရပြီးကျုပ်တို့ပြရင်လေပျော်စရာကောင်းတဲ့မြို့ကိုမိတ်ဆွေတို့တခါတည်းခေါ်သွားမယ်ဗျာနော်ကြုံပြောမယ်နားထောင်ပြောပါတယ်မတည်စေကျုပ်တရားမတည်ကိုထဲမှာနှစ်တထောင်ကမင်းသမီးရှိကိုထဲမှာနှစ်တထောင်ကမင်းသမီးလေးရှိဟုတ်လားตุเตบีตาใบแม้ชิเตเรโอ้โหเมษวยี้สุโลดากะไอ้นี่เมนทมีเลียะอลองหาหึตะตองต่ายแน่ทีเหรอมะปุ๊บมะโตเวดีกูเร่มาชิเตเรสุโลดาหอล่ะหอบฮะดาซวยเปียไอ้นี่มะตีซี้เปียไอ้นี่น้ามาชิยะมาเตจาเรโหจุ๊กโหไล่บ่บาชวยติดดาอยู่อ่ะบู
ไม่อยู่บ่าวจกก็ไอ้ไม่เตเซบิอ่ะล้วลุบ้ามาไม่อยู่บ่าวเปียเตเจาะเนาะเตเจาะบ่าได้เมษุยเตเจาะบ่าตั้วมั้ยกูเนี่ยเมนทมีเลี้ยงอลองห่าနှစ်ပေါင်း1000ကြာတာတော့မှမပုတ်မသွေးပဲအခုချိန်ထိရှိနေတယ်ဆိုတော့သိအံ့ဩစရာကောင်းတာပဲဗျာဒီမှာသူ့နာမည်ကဘယ်လိုလဲဗျာပီရတလပီရတလဟာဒီမှာသူ့ရဇဝင်လေးကိုလည်းပြောပြပါလားဗျာနော်ပြောပြမြို့ခေါ်အာခင်ဗျားလည်းမြို့ခေါ်ကြီးပဲခေါ်ပါမယ်စိတ်ချစမ်းပါဟိုးအကြာကြီးဆုံးငါတို့ကြောင့်ချောင်းရဲ့ဟိုဘက်ကောင်ပို့ပေးပါဟိုဘက်ကမှာရွာလည်းမရှိဘူးလူလည်းမရှိဘူးဘဲထွက်သွားမှာတော့တင်းဟာအတို့ကျွန်ရဲ့တစ္ဆာအဋ္ဌဌာန်ကြောင့်လေပြစ်ခေါ်ဖို့လာတယ်တောဆောင်နဲ့တမီးမဟုတ်လားတင်းဘာအဋ္ဌဌာန်ပြုရဲဆိုတော့တို့ကြောင့်မသိပါတို့ကြောင့်တင်လာခဲ့တဲ့နတ်သမီးလည်းမဟုတ်ပါဘူး။တို့ကြောင့်လေငါးစီးကိုပိုင်နေလေတကြီးရဲ့သမီးဖြစ်ပါတယ်။နတ်သမီးပဲဖြစ်ဖြစ်လေတကြီးသမီးပဲဖြစ်ဖြစ်တို့ကြောင့်ဟိုဘက်ကောင်ပို့ပေးစမ်းပါ။ပို့တာပို့လို့ဖြစ်ပါတယ်။ဒါပေမဲ့တို့ကြောင့်ရဲ့လေပေါ်ခတိယာမျိုးနယ်တွေကတက်ခွင့်ပြုပါတယ်။ဒီလေကတိတ်ပြီးတော့ဆက်ကြည့်တယ်အပွေးမြင်အပင်တိဖို့ကောင်းပါလေအတို့ကျွန်လူလူမျိုးတယောက်ကိုခတ်ထီရလာလို့မင်းများနာဟောတင်းရဲ့မလိမ္မာမှုကိုပြနေတာပဲအတင်းအတို့ကျွန်အကဲမခတ်နိုင်ဘူးပဲထားအောင်ဟောဒီထားအောင်တော့အကဲခတ်မိဖို့ကောင်းတယ်ဓာတ်ကင်ထားရုံနဲ့ခတ်ထီရလို့မဆိုနိုင်ပါဓာတ်အတ္တမဲ့ပစ္စည်းပဲဒွန်ဆန်နာလေကန်ချင်ကန်လို့ရတာပဲဒီလောက်ဒဏ်ရာကြီးနဲ့ကိုငင်းမပါပဲတဲ့ဒီကိုအရောက်လာတယ်ခတ်တရတယောက်ကိုဟိုတမီးရဲ့အတို့ကျွန်သည်ရှင်သခင်အားညီသားနောင်မယ်ဟုခေါ်သောစုတ်ကတိမင်းနှင့်စစ်ခင်းသောစစ်မြေပြင်၌ဒဏ်ရာမရသောနေရများကိုတွေး၍နှမျောလှ၏အတို့ကျွန်ဤအမိသည်စစ်မြေပြင်၌တေဆုံးရန်အတွက်အတို့ကျွန်အားမွေးဖွားပေးခဲ့သည်တစ္ဆာတရခတ်တိယာသူ့ရဲ့စုတောင်းကတော့ကောင်းကောင်းကြီးဖြစ်သွားသမီးလေးအိုပီယတ်လားခတ်တိယာလူလင်ကိုကောင်းစွာပြုစုလောပြုစုရခြင်းသည်မြတ်၏အဖားချွေသောစကားကိုထိတ်ဝဲပါစင်ပါ့
ချစ်ရမှာစိုးရင်ကြောင်ကြခြင်းမရှိပါဘူး။မောင်တို့ကျင်နေရောက်နေတာ။တို့ကျွင်အဖအမောင်ပြုစုဖို့တာဝန်ပေးသွားခဲ့ပါတယ်။နမရညီအဦးပီးရတလားပါမ။ပီးရတလား။အမတန်ကြောက်စရာကောင်းတယ်နာမည်ပါလား။နမရညီအချစ်များလို့အတိတ်တွေရတယ်ဆို။တဲ့နှလုံးကိုထုတ်ချင်းပေါက်စီအောင်ပါခက်တိရရာကြရဲ့အဲနှလုံးဟာကြောက်ဆောင်ကြောက်ခဲလို့ပဲမှာပါရဲ့မဒါကြောင့်အတို့ကျွင်များခက်တိရရာကြရဲ့အဲနှလုံးဖောက်ထွင်းမှုဆန်းဆောင်နိုင်မှာမဟုတ်ပါဘူးဆမာလေးတို့တားဖာကျေးဇူးကြောင့်တို့ကြောင့်အခုလိုအတက်မတည်ပဲနဲ့ဓာရီတက်တာပျောက်ကင်းရဲ့နှမလေးတို့ရဲ့တားဖာကြည့်ပြီတို့ကြောင့်တနေ့ကျရင်ပြန်ဆက်မှာပါအထူးကျွန်ရဲ့စေနာကိုကျေးဇူးတရားလို့သတ်မှတ်ပြီးတော့ရင်လေးမိပါနဲ့မောင်ခတိယယောက်ျားကောင်းတစ္ဆာတရာကိုပြုစုခွင့်ရပြီးရသလားအတွက်ထူးခြားတဲ့ခွင့်တစ်ခုပါနှမလေးကချူတာသောစကားဖြင့်ဆက်ဆံရမှာအင်မတန်စံထားလောက်ပါတယ်အမှန်တိုင်းပြောရရင်တော့အတို့ကျော်ငယ်စဉ်ကတည်းကစစ်မြေပြင်ကိုရောက်ရှိခဲ့လေတော့အင်းအောင်တတ်တာဇနီးများဆိုတာမရှိခဲ့ပါဘူးအတို့ကျော်ရင်ကိုလှုပ်ခေါင်အချင်းများစူးဝင်ခဲ့မယ်ဆိုရင်တော့အတို့ကျော်ပြန်အနှောက်အခက်လိမ့်မယ်နှမအကြီးပြောတာလားမမိမဆိုတာယောက်ျားတွေဆိုကားပေါ်မှာယုံလဲတက်တဲ့သဘောမှရှိပါတယ်မအထုကျုံကယုံလဲတော့အခွင့်ကောင်းယူပြီးစကားဆိုနေခြင်းမဟုတ်ပါအထုကျုံရင်ထဲကပြောခဲ့တဲ့စကားတိုင်းခေါရီကနှမလေးရဲ့နားမှာမခွဲမခွာဘဲနဲ့အတူတူညီသွားခြင်းပါအဲ့နှစ်တည်းမတိုင်းမီပြရသလားမရှိတော့ဘူးဆိုရင်ရောဒီစကားတွေကိုအမောင်ဆက်ပြီးတော့ပြောနေအောင်ပါလားတည်ဆုံးခြင်းဆိုတာကြာရှည်စွာနှစ်နှစ်ချက်ချက်အိမ်မောကြနေခြင်းပါဒီတော့အထုကျွင်အချင်းများလေးအိမ်မောကြနေမယ်ဆိုရင်လေဒီစကားတွေကိုဒီတိုင်းဆက်ပြောနေအောင်ပါပဲအထုကျွင်အချင်းများလေးကြီးကျယ်ခမ်းနားတဲ့ဗိမာန်ကြီးတစ်ခုကိုဆောက်လုပ်ပြီးတော့အထုကျွင်ကိုယ်တိုင်အချင်းများလေးနဲ့အတူတူဒီတိုင်းနေပါမယ်ကျုံမာပြီမောင်ပြရသလားမောင်ကျုံမာပြီတို့ကြောင့်တန်ရာတွေတက်တာပျောက်ကင်းလာတယ်စစ်မြေပြင်ကိုပြန်ထွက်ရမယ်စစ်မြေပြင်မှာအောင်ပွဲတွေရအောင်တိုက်ပြရမယ်အချစ်များလေးကိုတို့ကြောင့်ပြန်ပြီးလာခေါ်ပါမယ်တို့ကြောင့်ကိုမြင်ဘူးသူလိုပဲကိုဆိုရဲနေကြတာအသိရဲ့အသက်ကိုကဲခဲ့ဘူးတော့ဒီတကြီးကိုပြင်မိလို့သွားတယ်တို့ကြောင့်ဟာဒီတကြီးငြင်းရုံကြီးဖြစ်တယ်ဒီတကြီးလေးအတို့ကြောင့်ကိုအသိမေ့လို့မေ့လို့လိုက်ပါပြင်ရချစ်သူအိုဘီယာသလကိုတော့အသိမမေ့သေးပါအခုချိန်မှာအိုဘီယာသလအန်ဒီကကြောက်နေပါတယ်ရှင်ပြရသလဘလို့အန်ဒီမျိုးကြောက်ရအောင်လဲညံလုံးလင်းလား
တင့်ရဲ့အရှင်သခင်ကြီးရံသူတော်ဖြစ်တော်စောက်ကလေးမင်းသည်ဒေါကစားထွက်ရင်ပိယသရတွေ့ကဆုံးမဲ့သွားမိပိယသရကိုသိမ့်ပန့်ရာစူးစားရာတွင်ပိယသရမှာသူ့မှာချစ်သူရှိကြောင်းရဲခွန်စွာရှောက်တင်ပါ၏သူ့ရာတွင်စောက်ကလေးကပိယသရစကားကိုအတိမမပြုချင်ပိယသရမှာစိတ်ဆင်းရဲမှု၍အတို့ကျွန်အားအထင်ထန်သို့တိတ်တဆိတ်ဆီလိုလိုက်ခြင်းဖြစ်သည်အရှင်သခင်ကိုစော်ကားတာအားမရလို့အတို့ကျွန်ရဲ့အတန်းနှလုံးမှာမျှနဲ့ပြဖို့ကြိုးစားတဲ့စုပ်ကလေးတွေ့မယ်ကွာနမနမဘလို့ပြရတာလဲဒီကောင်းစီပြရသလားဟာအချိန်နှိုင်းငယ်တွင်းမှာအင်မတာစိတ်ပြင်းတဲ့ကာမဆိုတဲ့ပန်းကိုမျိုးချပြီးတော့သူ့အသက်စီဝင်ချုပ်လိုက်ပါပြီစုပ်ကလေးပင်ရဲ့မတရားသိမ်းပိုက်မှုကိုလက်သင့်မခံတဲ့လေတကြီးကလည်းပဲစုပ်ကလေးပင်ရဲ့တစ်ချက်ပြီးအပတ်ခံရပါပြီရှင်တရာရေပီယာတရာရေချင်းများလေးဟာအတို့ကျုံရဲ့အသေးနှလုံးစူးဝင်သွားခဲ့ပါပြီပီယာတရာကိုပြောခဲ့တဲ့အတို့ကျုံရဲ့စကားတိုင်းကိုဗိမာန်ကြီးတစ်ခုတီးဆောက်ပြီပီယာတရာရဲ့နာမည်ဟုတ်ကြောရှင်လဲရစကားယူတတလုံးခွန်ချွေနေပါမယ်ဒီရတရာစိတ်ငြိမ်စွာနားထောင်ပါလို့တစ္ဆာတရားမင်းသားချစ်သူပြရတလားမင်းသမီးရုပ်လောင်းကျွန့်ကျူလာဟုတ်ကွာကွတ်ဟိုးစာကူလာဟုတ်အဲဒါဆိုနေပြီပေါ့နေနေရောက်ရောက်အဲဒါဆိုတော့เดี๋ยวนี้เราอยู่มาผิดนี่เราจะมาเยอะขอเยอะขออะไรเนี่ยเยอะขอมาแล้วစီပြန်ဟာဒီမှာလို့ရှိရဒီမှာရှာတွေ့ဒီချောဘောကပစ္စည်းဘာမှမယူတာကောင်းဆုံးအခင်မာလေးရဲ့ရွှေจิตတာမယူရချောသားတွေအားလေးပေးမယ်မစစ်ကြူကျုပ်စိတ်ကမှလေးနေတယ်ဗျာအငယ်ဖြစ်လိမ့်မယ်ထင်တယ်ကျုပ်တော့ဘာပစ္စည်းမှမမယ်ဘောပြန်ကြည့်စမ်းဒါဆိုလည်းမင်းသဘောပဲကွာပါမယ်
ดีจังวะบลาจาจานาลุงมาหารู้ชาติเนี่ยที่ก็สู้เอากว่าเปลี่ยนก็จ้ะหารู้จังวะเนี่ยถั่วพี่ล่ะลุงอ่ะจ้องหน้าเนี่ยหารู้น่ะกูตีนเนี่ยไล่ล่ะมั้ยลุงอ่ะเท่นน่ะล่ะไอ้ห่านี่กูตีโหลดีกองนี่ตีดิอารมณ์งาจุ่ผักแค่ล่ะวะกว่าสลัมบัดดอ เมียเลยอายาจูตุ้ยพี่แล้วจูตีนี่แหละกองเมย์กว่าอ้าเป็นเนี่ยยอกๆเปียวๆนี่ไทม์มันตะดี้ก็อเมเรนสิเลยพวกกองโพดูโหจ้อมมาอโพยตีพี่จั่นนี่แก่รอต้องติจินะบ่เมียชวยติดตาก็เลยดีกองเล็ดแท้อ่ะมาฉ่ารอดีกองงาโซ่จิโหรอ เดี๋ยวหาลูเลลูนาลูโยมาเรเมื่อมีเรื่องหลอกเฮียนี่โอเรบังกูคุยดีดานบ่าคุยดีดายู เปลี่ยนหาได้บ่เมียมาหาอูโนเออะเท่งเปลี่ยนเตฮะดีโซยาเลยเมฮ่าๆๆกูบ่รู้บ่มีตาเลยเปียแล่นไล่กูเป็ดน่ะนี่มาบ่กว่างาลูอารมณ์เนี่ยกูใส่ผู่โลเตบ่ตีจ๋าเลยอ่าเปียแล้วไอ้หลอกใส่เป็ดมาจุ๊จุอารมณ์อัตตะเสร็จสิ้นหมดเถอะ จุ๊จุซาบะเดี๋ยวมาเข้ามาโหลดิเตบอจ่องพี่တော့โหเปียวดิเปียวชอบเปียวมานี่เนี่ยจุ๊จุอาลองพอดิปินเลยเปียก็ล่มหยอดตัวไปဆိုရင်ตะเถิบี้ๆเปียเอ้าล่ะเลยဟုတ်တာดิติดตาเดมาเยรนาริบาจุ๊จุတော့ฉันตาปีฉันตาเจยะตาอคันซาတော့มาเปียเปียฮะดิตะกูแน่ๆดิผีตาตัวพี่เอ้ งาแลฉานะแล้วรู้สิมีหน้ามากัดซ่าได้บัวลุบิจุ๊บอยู่กว่าฮ่าๆๆเค้าเนี่ยโดวันดาแหละวันดาจ้ะบ่เนี่ยだแม้จุ๊บๆลั้นปะไปแก่ได้อุใส่ผู่รอตีหยัดได้กองอ่ะตุกติลาบาซีโหลจุ๊บๆสุตองไปได้นะเปียตะยอกย่อตัวรอเลยเวสุพวยอ่ะตะตาตัวรอบ่บ่โหดูไอ้ชวยติดตาเนี่ยยงจีโหลอัดล่ะ
စိတ်ကြမယ်နော်ဘုဒ္ဓလောက်နာတော့ပါကွာရှိတ်ခါရှောင်းအောင်ငါတော့ကိုလိုဘုခင်ဗျားပြောတာမှန်ပါတယ်ကျုပ်တို့ဟာခင်ဗျားအင်မတန်အမျက်တနှုတ်ထားခဲ့တဲ့မင်းသမီးလေးရဲ့အလောင်းကိုဖျက်ဆီးရုံတင်မကောက်ကျုပ်တို့နဲ့ဘာမှမဆိုင်တဲ့ရွှေတက်တာကိုလောဘရမဲ့ဇောကပ်ပြီးယူခဲ့မိတယ်နောက်ဆုံးကုန်ကိုပြောရရင်ခင်ဗျားကိုတတ်ခဲ့မိတာသိကိုမှားပါတယ်ဗျာကျုပ်ကအသက်အညာပေးမှမို့လို့ဒီစကားပြောတာမဟုတ်ပါဘူးကျုပ်ခမည်းတော်ကျွန်းသားတွေရဲ့ယူသားမှုစော်ကားခြင်းခမည်းပြောသလိုကျုပ်လူလိန်လူညာလူယုံမှမဖြစ်ခြင်းဒီတော့ဟောဒီတက်တာကိုကျုပ်မဖြစ်ဖြစ်တဲ့နည်းနဲ့ပြန်ထားပေးမယ်လို့ကျုပ်ကတိပေးပါဗျာဘုဒ္ဓတက်တာအနီအောင်ပြောင်းတော့ပါလားဘာလဲမမမီအောင်လို့အသွင်ပြောင်းနေတာဒီမှာဘောဓုမင်းဘလောက်အသွင်ပြောင်းပြောင်းရွှေရရွှေပဲကွာငါမပါလို့နေရအဲ့တိတ္တာကိုမင်းတယောက်တည်းအပိုင်စီးကျင်တာဟုတ်ပါဘူးကွာဒီတိတ္တာကမင်းတို့နဲ့မဆိုင်လို့ငါလည်းမပိုင်သေးဘူးဒီတိတ္တာကိုသူ့ညာသူပြန်ခြားတယ်လို့ငါထင်တယ်တယောက်မင်းပါပြောရလဲမင်းရှုံးနေလားအရုပ်သက်ဆုံးဆံများရှာလာတဲ့ဒီတစ်တောင်မင်းကပြန်ထားမယ်လုံးဝမဖြစ်နိုင်ဘူးဒီမှာဘောဓုဟိုယူကြောင်ကြောင်တထေးသားရဲ့သူ့ဆရာရဲ့အာတိုက်ကားကြီးကိုပါတခါရဲရှင်းပြလိုက်လို့ရှိရင်တို့တော့ဝေစုပို့ထွက်လာမှာပေါ့ဒီမှာဘောဓုအဲ့ဒီတားကြီးကိုမင်းတယောက်တည်းအပိုင်စီးဖို့တော့မင်းမစင်းသားနဲ့လေကွာရောဘာမျိုးမင်းစကားကိုစင်ချင်းပြီးပြောရင်ကောင်းမယ်ငါလူယုံမှာမဟုတ်ဘူးအထူးသဖြင့်မင်းတို့လိုပေးသူရှင်ဘက်တွေပေါ့ငါဘယ်တော့မှတိစ္ဆာမပေါ့ဘူးကွာဒီတိစ္ဆာကိုငါပြန်ပို့ရဟုတ်တယ်မင်းအဲ့စကားပြောရအခုကနောက်ဆုံးဖြစ်ပါစေမင်းခုနပြောခဲ့တယ်လို့ငါတို့တွေကတေတူရှင်ဘက်မလို့ဘယ်တော့ငါဒီတကခွင့်လွတ်လိုက်နောက်တစ်ခေါက်ဆိုရင်တော့ငါအဆိုးမဆိုဟုတ်တယ်အဲ့ဒီတားကြီးကိုမင်းစောင့်ရှောက်တော့ပင်မန်းနေတယ်ဆိုလို့ရှိရင်ငါ့ကိုပြလိုက်ငါခင်းနေရတယ်မာမျိုးချိန်နေအများကြီးရှိပါသေးတယ်ဒီတားကြီးကိုသူအဲ့လိုပိုက်ထားခြင်းလဲဆိုရင်ပိုက်ထားပဲနောက်ဆုံးကြရင်တော့သုံးပုံပုံရမှာပါကွာကဲမင်းတို့ပြေးပါဟာဘောဓုအဲဘောဓုမလားဟာတိုင်းရွှေမင်းတို့ကဒီမျိုးရောက်လာဇက်ဝက်နဲ့နှမ်းစရာဖြစ်လိုက်လာတာမင်းရောဒီဘလိုရောက်ငါအကြောင်းပြောရရင်တော့ရှည်ကြီးပေါ့ကွာငါအိမ်ပေါ်ကဆင်းလာတယ်နောက်သင်းမောလိုက်တယ်အခုဒီရောက်လာတယ်ဆိုပါတော့ဒါနဲ့အလုတ်ကအဆင်ပြေလားမပြေပါဘူးကွာအခုလမ်းပေါ်မှာရှောက်နေရတာမင်းကြည့်တော့ငါအိမ်လည်းမပြောင်းချင်တော့ဘူးကွာဒါဆိုဒီလိုလုပ်ငါတို့ဇက်ဘွားမှာအလုပ်ဝင်လုပ်ပါလားငါပြောပေးမယ်လေငါဘာလုပ်ရမှာလဲမင်းတောထုတ်တာငါသိပါတယ်ကွာတို့ဘွားမှာသူမင်းလက်တန်းနဲ့သူအတုံးတက်မှာပါကွာအေးအဲ့ဆိုလည်းလုပ်ကြည့်တာပါကွာThank you.
ာလေမင်းတို့တက်မှာတရားဥထဲချရတဲ့ကိုနဲ့ရာသက်ပံပေါင်းတော့ပါသေးတယ်ပြောင်းမဆူတောင်းလိုက်ရတာအခုဘလို့ဖြစ်ညာလဲဟုတ်မင်းတို့နဲ့တစ်သလုံးနဲ့တွေ့တော့ဘူးစမ်းသားမရှိလို့လားအခုကိုကြည့်ရဒီနေ့ဒီနေ့စိုးရင်ပူပန်မှုတွေနဲ့လှုပ်ရှားနေရတယ်ပဲနော်ကိုဘာမှဖြစ်ပါဦးနှင်းကြီးရဲ့အခုရဲ့မငင်းချမ်းတဲ့အရင်ဆုံးကဘုရားအခုနှင်းကြီးနဲ့တွေ့တော့မှငင်းချမ်းပျော်ရွှင်ပဲဖြစ်လာအခုမှตายาเปียวชวนเวก้องเนี่ยไอ้หนองนี้ตะคู่ถูดอมอกูส่งဖြတ်ပြီးသားပါအခုတကယ်ပြောရလားယင်ဝမ်းသာလိုက်တာအခုရဲ့နင်းတကယ်ပြောရနော်တကယ်ပြောရပါဘောအခုရဲ့ဟာဒါဆိုရင်ကိုตาလေးချီရမလားသမီးလေးချီရမလားမသိသမီးလေးချီရမအနည်းဘယ်လိုလုပ်သေးရလဲနင့်အိမ်မက်ရပြောတာအိမ်မက်ဟင်းအကိုနဲ့တက်တဲ့နေရာလေအဲ့ဒီမက်ကိုနှင်းမက်ခဲတာအခုမှအကိုနှင်းပြောပြတာကဲပြောစမ်းမအဲ့ဒီအိမ်မက်ထဲမှာလေတိလာဟင်းအရန်လာတဲ့မင်းကလေးယောက်ကလေနင်းတို့နဲ့တူနေပြစီဆိုပြီးနှင်းကိုခွင့်တောင်းနေကိုရဲ့သူ့ရဲ့မလန်းမကန်းပါလေဒီခလေးယောက်ျားလေးတောင်လဲပါလာရင်တိလာအဲ့ကလေးလေးရှင်ဘက်မှာသွေးတွေထွက်နေတယ်ပြောပြောစီရကြည့်လားအဲ့မင်းကြီးကကျွန်ုပ်ကလွန်ခဲ့သောနှစ်တထောင်ကျော်မင်းသမီးတစ်ပါးဖြစ်ပါတယ်ကျွန်ုပ်နေရာကိုဖျက်ဆီးလိုက်ကြသဖြင့်ကျွန်ုပ်၌နေရာမရှိတော့ထို့ကြောင့်သင်နှစ်တူကျွန်ုပ်နေပြရစီမင်းမနေပြစီဘူးဒါပြောတာကကိုရဲ့အားနဲ့လေတနာပြီးတော့နှစ်ရလက်ခံလိုက်တာအားကြောင့်ကိုနှစ်ရပြောနိုင်တာပေါ့နင်းတို့ကသမီးလေးမွေးမှာလို့သမီးလေးဆိုရင်အဖေအတွက်အကူအညီရတာပေါ့နှင်းအတွက်လည်းအများကြီးအကူအညီရမှာပဲအဲ့တော့သမီးလေးကိုကိုတို့ဝယ်နာဆုံးရန်ကုန်မှာပဲမွေးရအောင်ဟုတ်မင်းကိုဒုံဝဲမှာရောက်နေတယ်ဆိုလို့ငါလိုက်ရှာပြီးမင်းကတော်တော်ပုန်းကောင်းတာအခုရန်ကုန်ကျမှာပဲမင်းကိုငါတွေ့တော့တွေ့မဲ့တွေ့တော့လည်းမင်းကအိမ်အောင်ရသားတွေပဲကြားလို့ပါကောင်ပါမျိုးမင်းစကားရည်အများကြီးမပြောနဲ့မင်းလိုချင်တာတိတ္တာအနီလေးမဟုတ်လားမင်းနေစရာလိုသေးလို့လားဘိုးတူရာပင်လယ်ထဲမှာအားလုံးသေးကုန်ပြီမင်းနဲ့ကလည်းနှစ်ယောက်ပဲကြာတယ်တယောက်တော့ဝယ်စီပဲဘိုးတူရာဒီပစ္စည်းကိုငါလည်းမယူမင်းလည်းမယူနဲ့မူလနေရာမှာပြန်ထားဘိုးတူမင်းစယူပေါ်ပြီးပြောချင်ရတယ်ဆွတ်ပြောနေနဲ့အဲ့ဒီပစ္စည်းကိုမင်းတယောက်တည်းတို့ချင်လို့မင်းရှောင်ပြေးနေတာမဟုတ်မရဘူးတော့ဘောတူမရဘူးငါ့ကိုမင်းအဲ့ဒီပစ္စည်းကတဝက်ပေးရမပေးနိုင်ဘူးမပေးနိုင်ဟာနာတော့ဆိုထားတဲ့အတိုင်းဆက်ရှင်တရားသူကြီးမြင်ဥက္ကန္တာခင်ဗျားကိုလာတွေ့မယ်ဟာဝမ်းသာလိုက်တာဗျာဝမ်းသာလိုက်တာအမြန်ဆုံးသာခေါ်ပေးပါဗျာဘုဒ္ဓခမရအလုပ်ခဲ့တဲ့အပြစ်ဒဏ်ကြောင့်တသက်တကြွကြခံရတဲ့အတွက်ကျုပ်စိတ်မကောင်းပါဘူးဗျာကျုပ်ကလည်းတရားဥပဒေနဲ့အညီစီရင်ချက်ချရတာပါခမရကြုံမော်မသွားခင်ကျုပ်နဲ့တွေ့ကျင်တယ်လို့ခမရရဲ့ရှေ့နေတာပြောလို့အခုကျုပ်လာတွေ့တာပါကျုပ်ပြစ်ကျုပ်ခံရတာပါတရားသူကြီးမယ်တရားသူကြီးမင်းဟာတရားစီရင်တဲ့နေရာမှာအဂတိ၄ပါးကိုမလိုက်စားဘဲနဲ့စီရင်နေဆိုတော့ကြုံနားလေပါတယ်အခုလို့ကြုတ်ကူလာတွေ့တာကိုလေယေရှုအများကြီးတင်ပါတယ်ခင်ဗျာ
Jesus dia siapa tu awak ya? Kami apa ama? Ubin doga ibu lau yau ni esu. Kami ayah si ni biar biar tu. Jauh le tiga lau tiga wa. Ayo luyen muda biar wa. Jauh gua ama. Luyen kan ye ba dia. Tapi aku luda mu pi dia cima. นั่นลงยอกาสิเนี่ยเจ้าเยไม่มาเศรษฐีใครไปส่งบาบ่าเลยเจ้ามาอาคาเลยตะมีเลตูจังเกเลยเปียเจ้าก็เจ้าไม่มามาบ่าสวยမျိုးตาจินสุลุจั่วตะกองจองตะมีมาไม่สิบ่าวแต่จังเจ้าเยตะมีเลโหเตียาดูจีเมนสิมาอั่นน่ะเปียสิเปีย เดี๋ยวดูจีเม่เดี๋ยวดูจีเม่เจ้าหลุดหลุดตัดเดียกันเดียวเว้ยตะมีเลวสองชาวโบด้วยอันนั้นน่ะเดี๋ยวดูจีเม่กองเต็กเขาที่ไกลหลุดผิดตัวเราเจ้าดอมมามาเลยเปล่าจำเป็นโลกไอ้เจ้าบ้ามาไม่ตีชาดีเด้ออุ้มมันไม่สามันอยากตะมีเลวด้วยยุ้ยเสียแล้วสุลุที่ตะมีเลวด้วยเจ้ากูกูจีบาเปล่าเจ้าหนุ่มหนุ่มดอมมามาเดี๋ยวดูจีเม่เจ้าตะมีเลวสองชาวไปบ้านเนาะ เดี๋ยวกันเชนี่กูโซยกูพูดเรื่องตะมีเลี้ยวอยู่ข้างหน้าเลยขอแกจังหวะเนี่ยแกรู้จริงกันไหมที่เดี๋ยวกูพูดด้วยตะมีเลี้ยวกันที่ตะการนี่อะไรตุ้ยได้เลยตะการนี่ที่นี่อันนี้คลีนเนี่ยไม่ได้ดอกหรอกเนาะเอาอย่างเดียวคลีนขอไปดูสัก เดี๋ยวดูจีเป็นกันเดี๋ยวเจ้าจองหน้าเลยพี่เลยไปบ่เจ้าสิโกบีจองมามาเดี๋ยวดูจีเป็นพี่ได้มาพี่ได้ก็เปล่าบ่เดี๋ยวกูบอกดูขมิ้นพี่สิจริงเหรอขมิ้นเอ๋ยตะมีเดียวเจ้าส่งเสียไปบ่เนี่ยวันตาไล่เดี๋ยวดูจีเป็นเจ้าบัวมาเจ้าเสียไม่เตะเตะแต่จองไม่ยอมยอม จุดตรงนี้เลยจุดเสียใจตัวบีจุดยาววันนั้นเจ้าจุดเจนเดียร์ตัวจีเมียชาวอะไรอ่ะชาวอะไรที่มาคุ้มรู้คุ้มใช่ไหมจุดเย็นสันนิษฐานเลยกูเห็นยังไม่เนี่ยมาจากเกี่ยมมาไม่พอแล้วมั้งจุดเย็นเย็นเลยด้วยจุดสิมาพากันเสียสุดยันเต็มไม่ทับีดาวอะไรเสียใจเนี่ย ขมิ้นเอ๋ยตะมีเลี้ยวจุดส่งเสียตัวมาว่ะเชื่อสุดทุกเดือนมาเดียดูจีเมียจุดทัศน์มีอ๋อเดียดูจีเมียมาจากพี่อาเซ่สู้ๆอะไรจุดเอ๋ยเสียนี่อุ้ยส่วนใหญ่เลือดเทียมมาไก่หน้าเลยเด็ดอันนี้เลี้ยวจุดตะมีเลี้ยวเป็นเสียพี่เรนนี่มาเดียดูจีเมียเสียมามาพูดมีอ๋อตะมีเลี้ยวเลือดส่งไปไปว่ะพี่ ขมิ้นพิเศษเนี่ยขมิ้นเอ๋ยสันดาห์ได้ปีเสียไม่ได้จะกรีบไปไหมเนี่ย